thì lobby thì cháu lại bảo tan chân lên đây thôi mà. Tan chân lên đây thôi. Đó. Cái lúc ấy xe này. Hè mồ cụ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 . Hè mồ mị. Hè mình mồ. Hè mình mồ. Hè mồ mị. Hè sinh cụ. Hè cú sẽ. Hè cú sẽ. Hè sinh cụ. Hè giám mạc. Hè. Chà. Xe chà nó cháu chà. Bây giờ giống như lấy ra mà mồ là. Hè giám mạc rồi. Hè phê đi. ကျွန်တော်တို့မကြပါစားခင်ဗျာ2024ခုနှစ်ဩဂတ်လ9ရက်နေ့ရက်နေ့လည်ခင်သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ဝေယံပါယမခအကြဆုံးရတာဟာတက်တွင်းဖျဲသီးခေါ်လောက်ကောင်တွေကတပတ်အဖွဲ့ထံကိုသတင်းပေးပို့ခဲ့တာကြောင့်လို့အကြံဘက်စစ်ကောင်စီကတုံ့တက်ပြန်ပါတယ်မန္တလေးမြို့ပေါ်မှာအချင်းချင်းမှားယွင်းပစ်ခတ်တာဖြစ်ပြီးအကြံဘက်စစ်ကောင်စီတပ်အရာရှိတအူးတေဆုံးတယ်လို့သိရပါတယ်ရွေးကောက်ပွဲအတွက်ထိုင်းနိုင်ငံကကူညီမယ်လို့အကြမ်းဖက်စစ်ကောင်စီကထုတ်ပြောလာပါတယ်ခင်ဗျာကိုခိုင်မြို့မှာအကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းနဲ့ဘုံကျဲမှုကြောင့်ဒေသခံတင်ဆုံးမှု6ဦးအထိရှိလာပြီး10ဦးဒဏ်ရာရကစိုင်ကန်းပေါင်း400တခန်းဘီးလောင်ပျက်စီးသွားတယ်လို့သိရပါတယ်အကြမ်းဖက်စစ်တပ်ကအပြစ်မဲ့ပြည်သူတွေကိုလေကြောင်းကျဲပြီးတော့တိုက်ခိုက်မှုပေါ်အားပေးကြောင်းပောက်ကိုတော်ဆိုသူကရုတ်တံဖိုင်တဲ့ကွာပြောဆိုလာပါတယ်ဒီသတင်းတွေနဲ့အတူဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့ယမခသိမ့်ပိုက်ခံရမှုဟာတတွဲဖျဲသီးခေါ်လောက်ကောင်တွေကတဖက်အဖွဲ့ထံကိုသတင်းပေးပို့ခဲ့တာကြောင့်လို့အကြံဖတ်စစ်ကောင်စီကသုံးသပ်ပြန်ပါတယ်စစ်တပ်နဲ့ဝန်ကြီးဌာနအတွင်းမှာဖျဲသီးတွေရှာဖွေဖော်ထုတ်ဖို့လောက်ကောင်ရှင်းလင်းရေးစီမံချက်ဆောင်ရွက်နေပြီးဖျဲသီးဆိုတဲ့စကားရဲ့အစားလောက်ကောင်တို့သုံးနှုန်းဖို့ညွှန်ကြားထားတယ်လို့ဆိုပါတယ်ရမ်းမြင်းနယ်မြောက်ပိုင်းလာရှိုးမြို့ခြေဆိုင်အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်အချိန်တို့တွင် MNDAA ကတိုက်ခိုက်သိမ်းပိုက်မှုမှာစစ်တပ်ရဲ့ဆက်သွယ်ရေးဆိုင်ရာကြိုးပောက်မှုတွေကြောင့်ဖြစ်တယ်လို့သုံးသပ်ကြောင်းသိရပါတယ်ဒီလိုသတင်းတွေကြိုးပောက်ခဲ့တာဟာလဲတပ်တွင်းကဖျဲသီးခေါ်လောက်ကောင်တွေရဲ့သတင်းပေးပို့မှုကြောင့်ဖြစ်ကြောင်းစစ်တပ်ရဲ့တပ်တွင်းအစီရင်ခံတင်ပြမှုတွေမှာသုံးသပ်ထားတာပါယမခအလွယ်တကူကြားရတာကသတင်းမလုံခြုံမှုအဓိကပေါ့သတင်းမလုံခြုံတာကနံပါတ်1ကတော့တတွင်ဖျဲသီးတွေရဲ့သတင်းပေးမှုအဲ့ဒီနောက်ကမှဖျဲသီးတွေကသတင်းပေးလို့ဆက်သွယ်ရေးကွန်ရက်ကျိုးပေါက်မှုတွေထပ်ဖြစ်တယ်လို့သုံးသပ်ထားတယ်။တန်ရမ်းမှာအင်အား400လောက်ရှိတဲ့စစ်ကူစစ်ကြောင်းချင်မိုးခံရတာလဲသတင်းတွေကျိုးပေါက်လို့ဖျဲသီးကသတင်းပေးလို့ဒိုင်းမှုနဲ့စစ်အရာရှိကြီးတွေအဖမ်းခံရတာလဲသတင်းကျိုးပေါက်မှုကအဓိကလို့သုံးသပ်တယ်။ဒါနဲ့ပတ်သက်လို့လဲစင်ကဲတတွင်အရေးယူမှုတွေလုပ်နေတယ်။ထက်လဲလက်အောင်မယ်လို့စစ်ဘက်သတင်းရင်းမြစ်တစ်ခုကပြောဆိုထားပါတယ်။ရမီနယ်မြောက်ပိုင်းလာရှိုးမြို့အခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ကိုစစ်ကောင်စီကလက်လွတ်ဆုံးရှုံးရပြီးတဲ့နောက်မှာတော့အမှတ်နှစ်ကာဆာထမှုဒုဗိုလ်ချုပ်ကြီးနိုင်နိုင်ဦးနဲ့ကကဆက်ညွှန်မှုဗိုလ်ချုပ်ရဲမြင့်နိုင်တို့ကိုစစ်တပ်ကဖမ်းဆီးပြီးတော့စစ်ကြောမှုတွေလှုပ်ဆောင်နေကြောင်းသိရှိရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးမြို့ပေါ်မှာဩဂတ်လ9ရက်နေ့ကတနက်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးစစ်အရာရှိတဦးတည်ဆုံးခဲ့ကြောင်းရဲသတင်းရင်းမြစ်ကရန်ကုန်ခေတ်သတင်းဌာနကိုပြောဆိုထားတာတွေ့ရပါတယ်။ဩဂတ်လ9ရက်နေ့ညနေ6နာရီခွဲအချိန်မန္တလေးမြို့66လမ်းသိပ်ပန်လမ်း100တလမ်းနဲ့102လမ်းလမ်းကြားမှာကားတစ်စီးကိုဆိုင်ကယ်စီးသူတွေကတနက်နေ့အချက်ပေါင်းများစွာဝိုင်းဝန်းပစ်ခတ်ခဲ့ကြောင်းပစ်ခတ်မှုကြောင့်အကြမ်းဖက်စစ်တပ်ဘက်ကအရာရှိတဦးတည်ဆုံးခဲ့ရတာပါ။အခုကမန္တလေးမှာတော်လှန်ရေးတပ်တွေဝင်လာတော့မယ်ဆိုတဲ့သတင်းတွေကြောင့်စစ်တပ်ဘက်ကလည်းလုံခြုံရေးတိုးမြင့်တယ်လို့အဲစရင်စစ်တပ်တွေကိုတိုးမြင့်ပြီးတော့လှုပ်လာနေတယ်။ဩဂတ်လ9ရက်နေ့ပြစ်ခတ်မှုတွေမှာစစ်ဘက်ကအရာရှိတဦးသေဆုံးခဲ့ရတယ်။88လမ်းပေါ်မှာလည်းအချင်းချင်းမှားယွင်းပြစ်ခတ်မှုဖြစ်ခဲ့တယ်လို့ရဲသတင်းရင်းမြစ်တဦးကပြောဆိုထားတာပါ။အကြမ်းဖက်စစ်ကောင်စီတပ်ကမန္တလေးမှာခုခံစစ်တွေပြင်ဆင်လာတဲ့အပြင်အထက်မြင့်တိုက်တာတွေမှာစနိုက်ပါတနက်သမားတွေထားရှိတာတွေကိုလည်းလှုပ်ဆောင်လာကြောင်းသိရပါတယ်ခင်ဗျာ။စစ်ကောင်စီကကျင်းပမဲ့ရွေးကောက်ပွဲနဲ့တကောင်စင်းကောက်ယူတဲ့လုပ်ငန်းတွေမှာထိုင်းအစိုးရကကူညီပေးမယ်လို့မြန်မာနိုင်ငံဆိုင်ရာထိုင်းတန်အမတ်ကြီးကအကြမ်းဖက်စစ်ကောင်စီရဲ့တာဝန်ရှိသူတွေနဲ့ဩဂတ်လ6ရက်နေ့ကနေပြည်တော်မှာတွေ့ဆုံတဲ့အချိန်ပြောခဲ့တယ်လို့
အကြမ်းစစ်ကောင်စီဘက်ကသတင်းထုတ်ပြန်လာပါတယ်။မနေ့ကတရက်ထဲမှာပဲထိုင်းတန်အမတ်ကစစ်ကောင်စီရဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးကူကူလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနဝင်ကြီးဦးမြင့်ကျိုင်တို့နဲ့တွားရောက်တွေ့ဆုံခဲ့တာပါ။နိုင်ငံတော်တိုက်ပွဲတွေပြင်းထန်နေပြီးမြို့ပေါင်း80နီးပါးကိုအကြမ်းစစ်ကောင်စီကလက်လွတ်ထားရတဲ့အချိန်မှာပဲအော်တိုဘာလာတရက်နေ့ကစလို့15ရက်နေ့အထိတကောင်စီရင်ကောက်ဖို့စစ်ကောင်စီကပြင်ဆင်နေခဲ့တာပါစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမေအောင်နိုင်ကတော့တကောင်စီရင်ကောက်ပြီးမှရလာတဲ့လူဦးရေဆိုင်ရာအချက်လက်တွေကိုအသုံးပြုပြီးရွေးကောက်ပွဲလုပ်မယ်ဆိုပြီး2024ခုနှစ်ဇန်နဝါရီလမှာပြောဆိုထားပါတယ်စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ကလည်းရွေးကောက်ပွဲကြိုတင်ပြင်ဆင်ရေးကိစ္စတွေကိုအရှိန်မြင့်လှုံ့ဆော်နေပြီးတီထောင်ခွင့်လျှောက်ထားတဲ့နိုင်ငံရေးပါတီတွေကိုအတီးပြူတာနဲ့ပယ်ချတာတွေလည်းဆက်ပြီးတော့လှုပ်လာပါတယ်စစ်ကောင်စီကလာမယ့် 2025 ခုနှစ်အတွင်းရွေးကောက်ပွဲကျင်းပဖို့ပြင်ဆင်နေပြီးဒီမိုကရေစီအရေးလှုပ်ရှားသူတွေနဲ့လက်နက်ကင်ခုခံတော်လှန်သူတွေကတော့စစ်ကောင်စီရဲ့ရွေးကောက်ပွဲကိုကန့်ကွက်ပြောဆိုထားပါတယ်ခင်ဗျာတဟန်းပြည်တမာငါနေပြည်ကုတ်ခိုင်မြို့မှာအကြမ်းစစ်ကောင်စီကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်တာကြောင့်တေဆုံးသူဒေသခံ6ဦးထိရှိလာပြီးစေဦးထိခိုက်ဒဏ်ရာရကဆိုင်ငံပေါင်း400တခန်းမိလောင်ပျက်စီးသွားခဲ့ပါတယ်ခင်ဗျာ။ဩဂတ်လ5ရက်နေ့ညနေ3နာရီအချိန်မှာကုတ်ခတ်မြို့မှာတိုက်ပွဲဖြစ်ပွားတာမရှိဘဲအကြမ်းဖက်စစ်ကောင်စီကလေကြောင်းနဲ့လေးချိန်လာရောက်ပြီးတော့ပေါင်900ဘုံ9လုံးကျဲချတိုက်ခိုက်တာကြောင့်ကုတ်ခတ်မြို့ရက်ကွက်9နဲ့ရက်ကွက်10မှာရှိတဲ့ဒေသခံပြည်သူ6ဦးဘုံစထိမှန်ပြီးတော့တေဆုံးက10ဦးထိခိုက်ဒဏ်ရာရရှိခဲ့တာပါ။ဒါအပြင်ကုတ်ခတ်မြို့မှာဈေးမှာရှိတဲ့ဆိုင်ငံပေါင်း400တခန်းလဲဘုံပေါက်ကွဲမှုကြောင့်မီးလောင်မှုဖြစ်ပွားပြီးအရသားနေအိမ်10အိမ်ထပ်မံထိခိုက်ပျက်စီးသွားခဲ့တယ်လို့ဆိုပါတယ်။အဲ့ဒီဘုံကျဲမှုကြောင့်မီးလောင်သွားတဲ့မြို့မဈေးမှာ TNL ရဲ့ကိုခိုင်မြို့နယ်မီးတပ်တပ်ဖွဲ့ကမီးငြိမ်းတပ်နိုင်ခဲ့ပြီးဈေးအတွင်းမှာပျက်စီးတဲ့ခိုးဆိုးလူရဲမှုတွေမရှိသေးဘူး။ TNL တပ်ဖွဲ့တွေကလုံခြုံရေးယူပေးထားတယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တစက်ထဲမှာပဲအကြမ်းဖက်စစ်တပ်ကအပြစ်မဲ့ပြည်သူတွေကိုလေကြောင်းဘုံကျဲတိုက်ခိုက်မှုပေါ်အားပေးကြောင်းပေါကူတော်ဆိုသူကရုပ်တံဖိုင်နဲ့တကွပြောဆိုထုတ်ပြန်လာပါတယ်ဒီရုပ်တံဖိုင်ကိုလည်းကျွန်တော်နဲ့အတူတူကြည့်ရှုကြည့်အောင်ပါခင်ဗျာအခုမှတတ်မတော်လင်းရပြည်သူတွေဟိုတတ်ပါတယ်ပြည်သူတွေကိုလှုပ်ပါတယ်ဆိုပြီးမှလေအော်နေရနော်လက်ပံလာမှလည်းဒီကနေ့မန္တလေးတိုင်းကလက်ပံလာမှလည်းဒီပြည်သူတွေဟိုတတ်ပါတယ်ဆိုပြီးမှအော်ကြတယ်မန္တနေ့ကလည်းဥစဉ်ပြောပြီးသူတို့ကတော့ဒီ uniform နဲ့အရက်ဝတ်လဲအရက်ဝတ်လဲပြီးမှသူတို့အော်လိုက်မယ်လို့ယူနီဖောင်းတွေမပါယူနီဖောင်းကိုချွတ်ပြီးမှရပ်ဝတ်လဲပြီးတမတော်မှအစစ်ကောင်စီအာဏာရှင်ကြီးမှရပ်ဝတ်ပြီးတော့ရသပြူတို့တပ်ပါဆိုဖင်လေကောင်းထွက်အောင်လူတို့တွေအော်လိုက်မယ်လို့ဥစဉ်ပြောတဲ့အတိုင်းမှာအော်တာပဲအော်တာပဲအဲ့တော့ဆက်ပြီးမှခင်ဗျားတို့အော်ပါဦးမှာအော်ပါဦးမှာဗျာနော်ဩဂတ်စ်လ9ရက်နေ့ရဲ့နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအားလုံးကိုစိတ်နှပြချမ်းသာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့အတူကျွန်တော်တို့မချခင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ။အော်ကျုံတူအညာမှာ PDF 3ကမြို့ပြင်မြို့ထဲမချတိန်တော့မမှုပြည်သူတွေမှပျော်ရှင်နေတာတန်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 နေပြည်တော်ကြီးမှာတဲ့ကြောင်စီစီစစ်ကောင်းကြီးဖြစ်ခါတမျိုးပြီးတမျိုးလာနေပြီးကွက်တလိုက်မီလိုက်မီစင်ကစင်ကမြို့သိမ်းလာကြတာမိုးကိုမိုးမိတ်လာရှိုးစင်ကူအောင်ဘွေရင်းများစွာအောက်ပြည်မြို့ရန်ကုန်ကိုမချခင်ရောက်တော်မှာမူခုရဲကကြိုပြီးပြင်စင်အောင်ဘွေကလက်တကမ်းမှာပဲဘောမတွေလည်းရန်ကုန်ပြန်ရင်စည်ရင်ရှင်းကြမယ်ဟေးဘောမဘောမဘောမဩစည်ရင်ရှင်းမယ်ဟာဘောမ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 စည်ရင်ရှင်းမယ်ဟာရန်ကုန်ပြန်ရင်ကိုကဲကကုန်ကုန်တွေ့ပြင်မယ်ရောက်ကလချစ်ဖို့စည်ရင်ရှင်းမယ်ဆိုတော့ तू ကပျော်နေသေးတယ်ဟုတ်တယ်ဆိုင်ရချင်းညာမလို့ဘူးဘာဖြစ်လို့လဲအဲ့ဒီဘောမလေးသူ့စိတ်နဲ့သူသွားလိမ့်မယ်အခုတော့ပဲမန္တလေးမှာအချင်းချင်းမှားပြီလို့တယောက်သိပြီအော်ဝေရချင်းညာလာတဲ့တရင်နဲ့မှာပါတယ်လေအေးလေကိုအော်မင်းကလည်းဒါမှမဟုတ်ဟိုဂျမခကိစ္စလေဒီကောင်လေးကြောင်ပြောက်နေရလေဂျမခအာဂျမခမှာဒီလိုတိမ့်နိုင်တယ်တို့ဘက်ကဒီတိုက်စစ်ဌာနကြီးကြီးတိမ့်နိုင်တယ်ဆိုတော့တို့ဘက်မှာတို့ဘက်မှာဖျဲသီးရှိတယ်ဆိုပြီးတော့တို့ကပြောနေတာအသေးပေါက်နေအသေးပေါက်နေပြီမင်းတို့ကဖျဲသီးတော့မပြောဘူးလောက်ကောင်နေရှိနေလို့တဲ့ဒီကောင်တွေကလည်းအသားတွေကလောက်ထွက်တယ်မျက်လုံးတွေကလောက်ထွက်နေရတွေကလောက်ထွက်ဖင်တွေကလောက်ထွက်အဲ့လိုတွေဖြစ်ကုန်ပြီဟုတ်ပါပြီဖင်တွေကလောက်ထွက်ဒီကောင်တွေအဲ့လိုတွေပြောဟုတ်ပြီဟုတ်လားအေးတော့ဆိုးနေပြီဟောဒီကောင်တွေချင်းချင်းတွယ်ပါသေးဘူးဒါမှမဟုတ်ပောက်ကူတော့ကြတော့များတယ်ကွာဝေးရင်တရင်ချင်ကြတယ်ဘာဖြစ်လို့အာမင်းကွာတော်တော်များတယ်ပောက်ကူတော့ကြတော့ဘာဖြစ်လို့တို့ဘက်ကလေရင်ကျဲလို့ပြည်သူတွေကိုမတရားဟုတ်လားလေရင်ကျဲတယ်ဆိုတာဒီကောင်တွေကဟို PDS ကန်းတွေကိုကျဲတာဆိုလို့ရှိရင်ကဲထထရန်သူကိုကျဲတာဆိုရင်ထအခုအဲ့လိုမဟုတ်ပဲနဲ့ပြည်သူတွေရဲ့အိုးအိမ်နေအိမ်အကုန်လုံးကိုကျဲတာကွာဒီကောင်တွေကကျုံရတယ်ကျဲတာကိုတို့ဘက်ကနေပြီးတော့အမလီပြည်သူတွေ
စစ်ကောင်စီကလေးနဲ့ကျဲတယ်ဆိုတဲ့ဟာကိုလာအောင်မာမင်းတို့အစပဲရှိသေးတယ်ဆိုပြီးတော့ပောက်ကူကပြောထားသေးတယ်လေဒါဖုံးပြောမယ်စကားလားအေးလေမရိုင်းနေတယ်ကတော့အေးကွာအကိုကြီးဒါတီလက်ရှင်ပြောရမယ်စကားမဟုတ်ဘူးအေးအာဖုံးကြည့်ပါတမိမစိဟာလေအေးအဲအကြောင်းမို့လဲ तू ကဒါမဲ့ तू ကမင်းအွန်လိုင်းတစ်ခုလာဖြစ်သွား तू ကစေဦးသေးချုပ်မှာတက်လုံးလားအေးလို့ तू ကမင်းအွန်လိုင်းစင်းနာနဲ့အဲ့ပောက်ကူကစေဦးသေးချုပ်လုံးမှာဝမ်းသာစရာပြောဦးမှာထပ်ပြီးတော့အေးဟာရှမ်းမီရဲ့တောင်ပိုင်းမှာအခုစီဆိုင်မှာတိုက်ပွဲဖြစ်တော့အခုအလောင်း15လောင်းနဲ့တနက်15လက်ရတယ်ခွေးဘက်ကခွေးဘက်ကအလောင်းက15လောင်းခွေး15လောင်းနဲ့တနက်15လက်နဲ့ drone တစ်စိမ့်ရထားတယ်ဩကျဲကြီးပေါ်တာကျဲကြီးပေါ်ဩမင်းကလည်းညောင်လေးပင်မှာလေအဲ့ညောင်လေးပင်ကလည်းအခုဆိုလို့ရှိရင် drone တွေတည်းဝင်ကျဲတာဒီကောင်တွေလည်းလည်းတော့မထူနိုင်ဘူးလေဟုတ်လားဩမင်းကလည်းအများကြီးပါပေါ်ဒါဆိုရင်မြို့တွေကမြို့တွေလည်းပိုင်ပြီးအေးဆေးပဲအာအေးဆေးပဲငါတို့မြို့တွေပြန်ရမယ်အဲ့တော့ငါတို့ဒီလိုလုပ်လိုက်မယ်ကွာအဲ့ဒီဟိုမြို့တွေငါတို့ပိုင်ထားတဲ့မြို့တွေလည်းပေါအောင်ဒီဖျက်သီးတွေအကြောင်းလည်းပေါအောင်အဲဒီ lobby တွေအကြောင်းလိုက်ပါအောင်တန်ချက်လေးနည်းနည်းထိုးမယ်တန်ချက်နည်းနည်းထိုးနော်ကဲလို့ခွေးရှေ့တိုင်းဟဲ့မိုးကုတ်ဟဲ့မိုးကိုဟဲ့မိုးကိုဟဲ့မိုးကုတ်ဟဲ့မိုးမိတ်ဟဲ့မိတ်မိုးဟဲ့မိတ်မိုးဟဲ့မိုးမိတ်ဟဲ့စင်ကူဟဲ့ကူစင်ဟဲ့ကူစင်ဟဲ့စင်ကူဟဲ့ရမခဟဲ့ကြစစ်ချာနာချုပ်ကြဟင်ဘယ်ပြောင်းပြန်လိုက်ရမှာမဟုတ်ဘူးလားဟဲ့ရမခဆိုဟဲ့ဖေးသည်အော်ဖေးသည်အမောင်းပါလို့ sorry ဟဲ့ရမခဟဲ့ဖေးသည်ဟဲ့ရမခဟဲ့ဖေးသည်ဟဲ့ဖေးသည်ဟဲ့ရမခဟဲ့ရမခဟဲ့ဖေးသည်ဟဲ့နေပြီးတော့ဟဲ့နော်ဘီတေးဟဲ့ဆောက်ဘောတွေနေတာဆောက်ဘောတွေဆန်းသားပြတယ်ဟုတ်တယ်နေပြီးတော့ဘောမှလည်းဒါမဲ့နေပြီးတော့ဆိုဟဲ့နော်ဘီတီးဩနော်ဘီတီးဟဲ့နေပြီးတော့ဟဲ့နော်ဘီတီးဟဲ့နော်ဘီတီးဟဲ့နေပြီးတော့ဟဲ့မေတ္တလန်ဟဲ့မန္တလေးဟဲ့မန္တလေးဟဲ့မေတ္တလန်ဟဲ့မေရီယာဟဲ့မတာတဲ့ဟဲ့မတာတဲ့ဟာမေရီယာဘလို့မတာတဲ့လားဘာလို့တော့ဟဲ့အော်အော်တိုက်ပွဲတွေဖြစ်တဲ့အခါမှာစစ်ကောင်စီကောင်တွေမသားတွေအများကြီးမို့လို့တဲ့သွားတာအဲ့ဒါအဲ့ဒါကိုပြောတာလေလဲပါစဉ်းစားလေမတရားမာရီရဲ့မဟုတ်တော့ဘူးကမတရားမသားတဲ့ဩအဲ့လိုဖြစ်သွားရင်တိုက်ပွဲတွေဖြစ်တဲ့စစ်ကောင်စီကမသားတွေတဲ့အသက်တွေသွားတာဟဲ့မသားတဲ့ဟဲ့မတရားဟဲ့မတရားဟဲ့မသားတဲ့ဟဲ့ဖျဲသည်ဟဲ့ဖျီးတဲ့ဟဲ့ဖျီးတဲ့ဟဲ့ဖျဲသည်ဟဲ့ပောက်ကူတော့ဟဲ့ဂရုံးမနဲ့ကရုံးမှာပါပောက်တယ်လေဘာဖြစ်လို့လဲအော် तू ကရုံးနဲ့အခုဘောမှာနေတော့အကြောင်းကရုံးမှာလို့ပြောတာအေးပါကွာမင်းတော့ပောက်ကုန်လို့မြန်ဘာဖြစ်တယ်ကရုံးမှာကရုံးကြီးနဲ့ဘောမှာနေလို့ကရုံးနဲ့ तू ကဘောမှာဘာမလုပ်နဲ့စစ်ကောင်စီရဲ့စေဦးစီးချုပ်အဲ့ဒါစေဦးချုပ်ဘောမှာကိုကဲကဲရေကိုကြီးတန်းကျော်ဟမ်ဗျာကျေးဇူးရှင်တော်လိုင်းပြည်သူများအားလုံးကိုအတက်နိုင်ဆုံးကျွန်တော်တို့တည်င်းနေကိုနေ့စဉ်မပြတ်ကြည့်ရှုရအောင်ဟုတ်ကဲ့ဟာတာလေကျွန်တော်တို့ညီကိုတွေအတက်နိုင်ဆုံးတည်င်းကညီမောပြောရှုရအောင်ပေါ့ဗျာဟုတ်ကဲ့ဗျာစူးစမ်းပြီးတော့တည်င်းနဲ့ဟာတာအကောင်းဆုံးတင်ဆက်ပါမယ်ဟုတ်ကဲ့မိဘပြည်သူတည်င်းလည်းသိအောင်နော်ရည်စရာလေးလည်းစိတ်ပိုင်းမြအောင်ကျွန်တော်ညီကိုတင်ဆက်ပေးနေပါလေအဲ့တော့ကိုကဲကဲရေမွေးတန်းကျော်ခင်ဗျာခင်ဗျားတို့ကျွန်တော်တို့အဆုံးတီပြည်သူနဲ့တသားတည်းရှိနေမယ်ဟုတ်ကဲ့အာနာရှင်အမြင့်ပြတ်ပြီးတော့နော်ကျွန်တော်တို့ပြည်သူတွေစင်းရဲတာမကြရအောင်တည်င်းနဲ့ဟာတာကနေပြီးစူးစမ်းတင်ဆက်နေပါလေဟုတ်ပါအာနာရှင်အမြင့်ပြတ်ဖို့အတွက်တည်င်းနဲ့ဟာတာညီကိုတွေခရီးစက်ရင်စိုက်မရစီခင်ဗျာ